အာဏာသိမ်းကာလအတွင်းပေါ်ပေါက်လာတဲ့မော်လန့်နကိုင်တော်လိုင်းရင်အဖွဲ့တွေဟာခဏပေါ်လာတာဖြစ်ပြီးမိုးရွာချင်းခဏဖားအော်ရာလို့ဝိုင်းရင်တိုင်းရင်သားတော်လိုင်းရင်အဖွဲ့စီမွန်ပြစ်သစ်ပါတီဥက္ကဋ္ဌနိုင်ဟန်သားကဝေဖန်လိုက်ပါတယ်။ဒီဇင်ဘာ18ရက်နေ့မှာလွတ်လပ်သောမွန်ဒရင်းအေဂျင်စီကနေထုတ်လွှင့်ခဲ့တဲ့နိုင်ဟန်သားနဲ့လူချင်းတွေ့ဆုံပြီးမေးမြန်းထားတဲ့တီးတန့်အင်တာဗျူးမှာမွန်ဘာသာနဲ့ပြောဆိုခဲ့တာပါ။နိုင်ဟန်သားကအာနာသိန်းကာလာအတွင်ပေါ်ပေါက်လာတဲ့မွန်တော်လိုင်းရဲ့အဖွဲ့တေးသေးလေးတချို့ဟာမွန်ပြစ်သက်ပါတီကဘာမှမပြစ်ခတ်တော့သူတို့လည်းမခံရနိုင်လို့သူတို့နီးသူတို့ဟန်လောက်ကြတယ်လို့ဆိုပါတယ်။ဒါပေမဲ့သူတို့အင်အားကဘလောက်မှမကြီးပဲခဏပေါ်လာတဲ့သဘောလို့ပြောရမှာဖြစ်ပြီးမိုးရွာချိန်ခဏဖားအော်တာဖြစ်တဲ့အတွက်သူတို့ချင်းဒီတိုင်းလွတ်ထိုင်ရေရှည်မသွားနိုင်ဘူးလို့ပြောဆိုခဲ့တာပါ။ဒါပေမဲ့စစ်ကောင်စီကိုလက်နက်ကင်တော်လန်နေတဲ့ဘဲမွန်တော်လိုင်းရဲ့အဖွဲ့အစည်းကိုမှနာမည်တက်ပြီးပြောဆိုတာမဟုတ်ပေမဲ့ရွေဦးတော်လိုင်းရေးကနေပောက်ဖွာလာတဲ့မွန်တော်လိုင်းရင်တက်တွေကိုအထင်မကြီးရာရောက်တယ်လို့ဝေဖန်မှုတွေလည်းရှိနေပါတယ်။နိုင်ဟန်သားရဲ့ပြောဆိုမှုအပေါ်စစ်ကောင်စီကိုတိုက်ခိုက်နေတဲ့မွန်ပြည်တော်လိုင်းရေးတက် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကအခုလိုတုံ့ပြန်ပါတယ်။ဒီမွန်ပြည်သစ်ပါတီမွန်တော်လိုင်းရေးနဲ့မွန်ပြည်သူအတွက်ဘာအကျိုးကျေးဇူးများရနိုင်လို့ဥက္ကဋ္ဌကြီးနိုင်ဟန်သားကအခုလိုပြောသွားတယ်လဲဆိုတာသူကိုယ်တိုင်ပဲသိပါလိမ့်မယ်ခင်ဗျ။ကျွန်တော်တို့မွန်ပြည်တော်လိုင်းရေးတပ် MSRF အနေနဲ့ကတော့ဘဲတော်လိုင်းရေးအဖွဲ့အစည်းကိုမှကျွန်တော်တို့ဝေဖန်ပုတ်ခတ်ပြောဆိုခဲ့ခြင်းမရှိပါဘူးနှစ်ပေါင်း80ကျော်ကြာလက်နက်ကင်လာတဲ့ဒီအဖွဲ့အစည်းတစ်ခုရဲ့ခေါင်းဆောင်တစ်ယောက်ကအခုလို့မှတ်ချက်ပေးတာမြင်ရတော့ကျွန်တော်တို့အနေနဲ့ကတော့အထူးပဲအံ့ဩမိတယ်မွန်လက်နက်ကင်အဖွဲ့တွေကြာဒီထိရှလွယ်တဲ့စကလုံးဖြစ်တဲ့အတွက်ကြောင့်ဝန်내ယုံကလွဲပြီးတော့ကျွန်တော်အနေနဲ့ထပ်ပြောစရာမရှိပါဘူးခင်ဗျမွန်ပြည်တော်လိုင်းရဲ့တက် MSRF အနေနဲ့မွန်လူမျိုးတွေအပါအဝင်ပြည်သူတရားလုံးကိုဒုက္ခပေးနေတဲ့စစ်ကောင်စီနဲ့မိမိတို့အဖွဲ့ကြားလုံးဝဆွေးနွေးဖို့မရှိဘဲအခြားသောတော်လိုင်းရဲ့မဟာမိတ်အင်အားစုတွေနဲ့လက်တွဲပြီးပြက်ပြက်သားသားတိုက်ပွဲဝင်သွားမယ်လို့နိုင်နဂါကဆက်ပြောပါတယ်ဆရာနာရှင်နဲ့အာနာရှင်မှန်သမျှကိုတိုက်ဖြတ်သွားဖို့အပါအဝင်ဖက်ဒရယ်ပြည်ထောင်စုကြီးတိဆောက်သွားဖို့ရည်မှန်းချက်နဲ့ဆရာနာသိမ့်မှုအတွင်မွန်ပြည်တော်လိုင်းရင်တက်ကိုဖွဲ့စည်းခဲ့တာပါမွန်ပြည်တော်လိုင်းရင်တက်အနေနဲ့မွန်ပြည်ဖက်ဒရယ်ကောင်စီရဲ့နိုင်ငံရေးစစ်ရေးဦးဆောင်မှုကိုခံယူပြီးမွန်ပြည်တက်အဖြစ်ရပ်တည်သွားမယ်လို့နှစ်ဖက်အဖွဲ့ကနေဒီဇင်ဘာလ15ရက်နေ့မှာပြည်သူတွေကိုအသိပေးခဲ့ပါတယ်တာဝန်တိုင်းအနေနဲ့နိုင်ဟန်သားရဲ့ပြောဆိုချက်အပေါ်မွန်ပြည်သက်ပါတီဥက္ကဋ္ဌတယောက်အနေနဲ့ပြောဆိုရလားပုပ်ကိုရေးအရာပြောတာလားဆိုတာတီးခြားအတိမပြုနိုင်ပါဘူး။နိုင်ဟန်သာပြောဆိုမှုအပေါ်ຫນွေဦးတော်လန်ရေးကနေပောက်ဖွာလာတဲ့မွန်လန့်နကိုင်တော်လန်ရေးအဖွဲ့တစ်ခုဖြစ်တဲ့မွန်ပြည်လွတ်မြောက်ရေးတပ်တော် MLA ကိုမေးမြန်းခဲ့ပေမဲ့အကြောင်းပြန်ခြင်းမရှိပါဘူး။မွန်အမျိုးသမီးတဦးကလည်းမွန်ပြည်သက်ပါတီအနေနဲ့စက်ကောင်စီကိုတိုက်ခိုက်နေတာမရှိဘဲပါတီဥက္ကဋ္ဌကအခုလိုဝေဖန်တာဟာမွန်တော်လန်ရေးအဖွဲ့ရဲ့အနေနဲ့အလုံနဲ့တက်တည်ပြရမယ်လို့ထောက်ပြပါဗျ။သူတို့ကတော့သူတို့အဖွဲ့အစည်းမှာတိုက်နေတာလည်းမရှိဘူးတိုက်လည်းမတိုက်နေဘူးဆိုတော့ကျမမြင်မှာတော့တိုက်ပြီးတော့ဟိုတော်ထိုင်ရေးဟိုလုံနေတဲ့လူဘက်ကနေကြည့်မယ်ဆိုရင်တော့လေကျမသာဆိုရင်တော့စိတ်မကောင်းမဖြစ်ဘူးပေါ့နော်ဩငါတို့အထင်သေးနေပါလားပေါ့သူပြောတယ်လို့မျိုးရေရှည်မသွားနိုင်ဘူးဆိုရင်ကိုကလုံနေတဲ့တည်ပြရမှာပေါ့နော်ဘာဖြစ်လို့ရေရှည်မသွားနိုင်ရမှာလဲပေါ့ဒီပဲတော်ထိုင်ရေးအဖွဲ့အစည်းမဆိုတီလိုပဲဟိုအစားကနေဒီလိုစားခဲ့ကြတာပဲဒီ၃နှစ်တောင်မှဘလောက်ထိတိုးတက်လာတယ်လဲဆိုတဲ့ဟာကလက်တွေ့မှာမြင်နေရတာပဲလေနော်မွန်ပြစ်သက်ပါတီဟာဆယ်စုနှစ်ကြီးတော်လှန်ရေးလှုပ်လာခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းဖြစ်ပေမဲ့အာဏာသိမ်းမှုအတွင်းတွဲဆုံဆွေးနွေးရေးလမ်းစဉ်ကိုရွေးချယ်ပြီးစစ်ကောင်စီနဲ့6ကြိမ်ထက်မနည်းတွဲဆုံဆွေးနွေးခဲ့တာပါနိုင်ဟန်သားကတော့မွန်ပြစ်သက်ပါတီဟာတော်လှန်ရေးကိုနှစ်ပေါင်းများစွာလှုပ်ဆောင်လာပြီးသက်ဆိုင်ရာဌာနတွေဥပဒေတွေနဲ့စနစ်တကျရှိထားသလိုနယ်မြေများစွာရှိထားတဲ့အဖွဲ့မှုဘာကြောင့်နိုင်ငံရေးကိုအခုလိုကစားနေလဲဆိုတာမွန်တော်လိုင်းရေးအဖွဲ့တွေနားလည်တင်တယ်လို့ဆိုပါတယ်။ဒါပေမဲ့မွန်ပြည်သက်ပါတီနဲ့မွန်တော်လိုင်းရေးအဖွဲ့တို့ကြားလုံးဝအဆက်ပြတ်တာမျိုးမဟုတ်ပဲနားလည်မှုယူထားပြီးမွန်ပြည်သက်ပါတီနဲ့တော်လိုင်းရေးမှာလှုပ်ရှားနေကြတဲ့အဖွဲ့တွေအင်အားတရက်ဖြစ်ရမယ်လို့နိုင်ဟန်သားကတိုက်တွန်းထားပါတယ်။မွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်သာဟာ2019ခုနှစ်မှာပြုလုပ်ခဲ့တဲ့စဲချိန်မြောက်ပါတီညီလာခံကနေရွေးချယ်ခံခဲ့ရသူဖြစ်ပြီးအခုနှစ်ဒီဇင်ဘာနှောင်းပိုင်းမှာ
စတဲ့ချိန်မြောက်ပါတီညီလာခံပြုလုပ်ဖို့ရှိနေတာမို့ပါတီကောင်းဆောင်တဲ့ပါတီမူဝါဒအပြောင်းလဲကိုတော့ဆက်ကြည့်အောင်မှာဖြစ်ပါတယ်။